ချမ်းသာသောအရိယာပဋ္ဌာဖြင့်မြတ်တာဆိုတရားနာယူနိုင်ပါတယ်ရာတိဥဒုဥပြင်းတော့တရားအားထုတ်ကြတဲ့ယောဂီများပင်ပန်းတယ်ဆင်းရဲတယ်ဆိုတာတော့တွေ့ရမှာဒါပေမဲ့ဒီလောက်ကလေးဆင်းရဲတာဒီလောက်ကလေးပင်ပန်းတာရေးကြီးခွင့်ကျယ်လုပ်ပြီးတော့မရှာမခွေမအားထုတ်ဘူးဆိုရင်တော့ပါမလားအေးလေမိမိရဲ့ဘဝတစ်ခုချမ်းသာရဲ့အတွက်စားမှုကိုးမှုနေမှုထိုင်မှုကိုတောင်မှလာကုန်လို့ရှိရင်အဲ့ဒီလာစာငွေလေးနဲ့မိမိရဲ့စားမယ်ဖို့မယ်နေဖို့အတွက်ဝန်ထမ်းဆိုရင်လည်းပဲအလုပ်မလုပ်ကြဘူးလားလယ်သမားတွေဆိုရင်လည်းပဲစဝါးလေးပေါ်လာခဲ့တိနံလေးပေါ်လာခဲ့စားဖို့ဝတ်ဖို့နေဖို့ထိုင်ဖို့အတွက်သာဝုဒ္ဓဖြစ်စေကမှုအေးခြင်းအေးနွေဝုဒ္ဓဖြစ်စေကမှုပူခြင်းပူမိုးဝုဒ္ဓဖြစ်စေကမှုမိုးဆိုခြင်းဆိုပါစေဆိုပြီးတော့အလုပ်တွေကုံယုံပြီးတော့မလုပ်ကြဘူးလားလုပ်ကြပါဗျာဒါအတွက်လုပ်ကြလဲဆိုရင်မိမိရဲ့စားဖို့နေရေးဘဝသက်တာချမ်းသာရေးအတွက်ပဲမဟုတ်လားမှန်ပါဗျာဈေးအောင်ဈေးဝယ်အယောင်းဝယ်လုပ်တဲ့ပုဂ္ဂိုလ်တွေလည်းပဲမိမိရဲ့ဘဝသက်တာချမ်းသာရေးအတွက်ဒီရင်နဲ့သွားတဲ့နေရာသွားရတယ်ယထာစီလို့သွားခြင်းသွားရတယ်ကာစီလို့သွားခြင်းသွားရတယ်အဲ့ဒါလို့အမျိုးစုံပေါ့လေလေရင်နဲ့သွားလို့လေရင်ပြက်သွားတာလည်းပဲရှိတယ်သင်္ဘောနဲ့သွားလို့သင်္ဘောမောက်လို့ရင်းနေလို့တေးရတာလည်းပဲရှိတယ်ကားနဲ့သွားလို့ကားမောက်လို့တေးကြတာလည်းရှိတယ်ပြီးတော့အသက်ကိုပဓာနမထားဘူးတဲ့မိမိရဲ့ကြီးပွားရေးချမ်းသာရေးကိုအဓိကထားပြီးတော့ရှားကြဖွေကြရောင်းကြဝယ်ကြတောကြလာကြတယ်ဆိုတာဟာလည်းမိမိရဲ့ဘဝတသက်တာချမ်းသာရေးအတွက်ပဲမဟုတ်လားမှန်ပါဗျာဘဝတသက်တာချမ်းသာရေးဆိုတာဒီတဘဝတည်းပဲနော်မှန်ပါဗျာအဲ့ဒါကအတွက်နဲ့ဒီလောက်လုံးကြကြံကြတော့လဲဆိုရင်ဘဝချမ်းသာရေးဘာချမ်းသာရေးလဲဘဝချမ်းသာရေးပါဗျာစားမှုဝတ်မှုနေမှုဘဝချမ်းသာရေးဆိုတာတကယ်တော့ချမ်းသာမဟုတ်ပါဘူးတဲ့စားမှုလေးအတွက်ဆိုရင်လည်းပဲစားကြခွေကြတာစားမှုနဲ့မပြည့်စုံဘူးဘာကနှိမ့်ဆက်နေတယ်လဲအလိုမပြည့်တဲ့လောဘကနှိမ့်ဆက်ရဲ့နော်မှန်ပါဗျာဝိမှုကလည်းပဲအလိုမပြည့်ဆိုတဲ့အလိုဆိုတဲ့လောဘတဏှာကနှိမ့်ဆက်နေတာပဲမဟုတ်လားမှန်ပါဗျာချမ်းသာသလားအနှိမ့်ဆက်ခံရရသလားနှိမ့်ဆက်ခံရနေမှုဆိုတဲ့ဟာတိုက်ကလေးရှိပါတယ်တိုက်တစ်လုံးနဲ့တင်းတိမ်နိုင်ရလားတင်းနိုင်ပါဘူးဗျာအိမ်တစ်လုံးနဲ့တင်းတိမ်နိုင်ဘူးနော်မှန်ပါဗျာအဲ့ဒါဘာနှိမ့်ဆက်တာလဲလောဘပဲမလားဘာနှိမ့်ဆက်တာလဲလောဘနှိမ့်ဆက်ပါဗျာချမ်းသာပြီးရင်ချမ်းသာခြင်းနဲ့ဆိုတာလောဘအနှိမ့်ဆက်ခံရရတာနော်မှန်ပါဗျာဒီလိုဆိုရင်တိုက်ကြီးရှိတယ်ဆိုတော့လည်းပဲချမ်းသာအစစ်ရရလားမရပါဘူးဗျာဥစ္စာရဏယာရုကုန်သိမ်ဘလောက်ပဲကြီးစေကမှုအာရနိုင်တာကျန်းကျိန်နိုင်တာမရှိတဲ့မြတ်ကာလပတ်လုံးဘသူအနှိမ့်ဆက်ခံရတာလဲလောဘအနှိမ့်ဆက်ခံရတော့သူဟာချမ်းသာနဲ့နေရတာလားဆင်းရဲနေရတာလားဆင်းရဲနေရတာပါဗျာကြောင်းကြမှုတောင်းတမှုလိုချင်မှုပူပန်မှုဟုတ်လားမှန်ပါဗျာအဲ့တော့လောဘဒေါသမောဟဆိုတာတခြားလားကိလေသာလားကိလေသာပါဗျာဟောတရားနဲ့မနေရင်ဆင်းရဲနဲ့နေတာပါကွယ်ဘာနဲ့နေတာလဲဆင်းရဲနဲ့နေတာပါဗျာဘယ်ဆံဘလောက်ပဲရှိရှိဆင်းရဲနေတာမဟုတ်လားမှန်ပါဗျာကျမ်းမာရေးဘလောက်ကောင်းကောင်းဆင်းရဲနေတာပါပဲဆ
စိတ်แท้ကဆင်းရဲတာမှန်ပါဗျာအာတတိတော့ကျမ်းမှာပါတယ်စိတ်ရုံမတက်ရပါဘူးဆိုးစေကမှုဘယ်သူနှိမ့်ဆက်နေတာလဲလောဘပါဗျာအေးလောဘတွေဒေါသတွေအိတ်တာတွေမစ္စရိယတွေကိလေသာပုတ်ွယ်မှန်ပါဗျာဟုတ်တယ်လားမှန်ပါဗျာသူ့ရဲ့အနှိမ့်ဆက်ခံနေရတဲ့သူကချမ်းသာနဲ့နေရတာလားဆင်းရဲနဲ့နေရတာလားဆင်းရဲနဲ့နေရတာပါဗျာအလုံးမပြည့်တဲ့မြဆင်းရဲပဲနော်မှန်ပါဗျာပါတဲ့အလုံးမပြည့်တဲ့မြဆင်းရဲဆင်းရဲချမ်းသာနဲ့နေတာမဟုတ်ဘူးဆင်းရဲနဲ့နေကြတာကြည့်တဲ့ပဲတရားနဲ့မနေတဲ့မြကာလပတ်လုံးဟုတ်လားမှန်ပါဗျာဘာနဲ့မနေတဲ့မြကာလပတ်လုံးတရားနဲ့မနေတဲ့မြကာလပတ်လုံးအေးတားရှိရင်လည်းတားအတွက်မပူပင်ရဘူးလားပူရပါဗျာအိမ်ရှိတော့အိမ်အတွက်မပူပင်ရဘူးလားပူရပါဗျာဝန်ထမ်းဖြစ်နေရင်လည်းအလုပ်အတွက်မိမိကိုခိုင်းစေတဲ့တာဝန်ကြီးရှိတယ်ဆိုတာကြီးဟာအလုပ်အတွက်ပူပင်နေရတာနော်မှန်ပါဗျာအဲ့တော့ဝန်ထမ်းလည်းပဲဝန်ထမ်းအပူပင်ပဲရောင်းဝယ်တဲ့ပုဂ္ဂိုလ်ကအပူပင်မရှိဘူးလားရှိပါတယ်ဗျာဒါတော့ရင်းထားတာရှုံးသွားရင်ခက်ချီရဲ့ငါကုမ္ပဏီကြီးကဒီဝါလီခံလိုက်ရရင်ခက်ချီရဲ့မပူပင်နေဘူးလားမရပါဘူးဗျာမကြောက်ကြနေရဘူးလားမစိုးရိမ်နေရဘူးလားစိုးရိမ်ရပါတယ်ဗျာစိုးရိမ်တဲ့ကြောက်ကြတဲ့ပူပင်နေဆိုတော့ဒုက္ခလားဒုက္ခလားဒုက္ခပါဗျာကောင်းကောင်းအိတ်နိုင်ရဲ့လားအိတ်နိုင်ပါဘူးဗျာကောင်းကောင်းအိတ်နိုင်ဘူးနော်မှန်ပါဗျာကောင်းကောင်းစားနိုင်ပါမလားစားနိုင်ပါဘူးဗျာကြပြကတိလောင်ပြီးတော့ပူလောင်ပြီးတော့သူကကိလေသာပူလောင်တာနော်မှန်ပါဗျာအိမ်ရလည်းကောင်းကောင်းအိတ်နိုင်ဘူးအဲ့ဒါကြောင့်ပေါ့ပတ်စံရှိတဲ့ပုဂ္ဂိုလ်တိုင်းလူလူကနှလုံးယောဂတွေဖြစ်တာဟုတ်ရဲ့လားမှန်ပါဗျာစိတ်တောကဖြာဝရတွေအာကြည့်လိုက်ရင်အဲ့ဒါနှလုံးယောဂဖြစ်လာတာပဲမှန်ပါဗျာအဲ့တော့လောင်မြိုက်နေတာကိုတောကပရိဒေဝတွေကလေမှန်ပါဗျာဒါကြောင့်ယာရုကြီးတဲ့ပုဂ္ဂိုလ်နှလုံးယောဂဆိုရင်ရတယ်ဗျာမှန်ပါဗျာအေးနောက်ဥစ္စာရဏကျေဝချမ်းသာတဲ့ပုဂ္ဂိုလ်ကိုရထားတဲ့ရှားထားတာလေးဝယ်ငွေတွေကောင်းလို့ငွေလေးရှိပြီဆိုရင်နှလုံးယောဂတွေဖြစ်ကင်ဆာယောဂတွေဖြစ်သိတဲ့ထောင်ကုန်လိုက်စင်ကာပူသွားကူလိုက်မလေးရှားသွားကူလိုက်ထိုင်းကူလိုက်ကြားဘူးကြတယ်မဟုတ်လားကြားပါဗျာအဲ့ဒါလေသမားတွေယာသမားတွေကအဲ့ဒါလိုလည်းမကူနိုင်တယ်လို့အဲ့ဒါလိုယောဂမျိုးကလည်းခက်ရှားပဲမြန်မာနိုင်ငံမှာဆင်းရဲတဲ့လူနဲ့ချမ်းသာတဲ့လူကိုရည်ကြည့်ရင်ဆင်းရဲတဲ့လေသမားတွေယာသမားတွေကိုင်းသမားတွေချင်းတောင်တန်းကိုသွားကြည့်ရှမ်းရုံးမတောင်တန်းတွေသွားကြည့်သူတို့လုပ်နေကြတာယာခင်းထဲမှာလက်ဖက်ခင်းထဲမှာအဲ့ဒါလိုပုဂ္ဂိုလ်တွေကိုသွားကြည့်မေးကြည့်ရင်ဘာယောဂမှမရှိဘူးသူတို့မှာကျမ်းမာလို့ဘာကြောင့်ကျမ်းမာတယ်လဲဆိုရင်တောကရောက်เสียရည်နေတာဟုတ်လားမှန်ပါဗျာတောကဗျာပါရရောက်เสียရည်ပူပင်เสียရည်နေတာအေးအလုတ်ကြီးကြီးလုပ်တဲ့ပုဂ္ဂိုလ်အလုတ်ကြီးကြီးရထားတဲ့ပုဂ္ဂိုလ်ကအလုတ်များလေးလေးတောကတွေများလေးပဲပရိဒီဝတောက်လောင်မှုတွေများလေးပဲဘယ်သူနှိမ့်ဆက်တယ်လဲကိလေသာပဲမဟုတ်လားမှန်ပါဗျာဆိုရင်ချင်းကြောင်းကြခြင်းပူပင်ခြင်းတောကရောက်ခြင်းပရိဒီဝတောက်လောင်ခြင်းဟိုတရက်လဲဒီလိုနှစ်ရက်လဲဒီလိုဘယ်ခနိုင်မလဲဒီယုတ်နဲ့ဒီနာကဟုတ်လားမှန်ပါဗျာအဲ့တော့ဒီယုတ်နဲ့နာဆိုတာစိတ်ကချွတ်ရင်းရင်လဲစိတ်ကြောင့်လည်းပဲယုတ်ကြီးကမပြတ်ဘူးလားပြတ်ပါဗျာအဲ့တော့ယုတ်ကြောင့်လည်းပဲစိတ်ကပျက်စီးရတယ်နော်မှန်ပါဗျာသူကအညမြညတရားကိုယုတ်နဲ့နာကလေမှန်ပါဗျာဘာတရားအညမြညတရားပါဗျာအချင်းချင်းအမိတဲပြုတဲ့သဘောရှိတယ်သူကနော်မှန်ပါဗျာရုပ်ကိုလည်းပဲဆိုပါစို့ရဲ့ရုပ်ခောက်ပြန်တယ်ဆိုရင်မျက်နှာညှိုးတော့ဘူးလားညှိုးပါဗျာမျက်နှာညှိုးတယ်လို့ညှိုးတာလားတဲ့သူ့မှာခံစားနေရတဲ့ဝေဒနာမပေါ်လို့ပဲမဟုတ်လားမှန်ပါဗျာဝေဒနာပြင်းထန်လာပြီခံစားတယ်ဆိုတာတခြားလားနာတရားလားမှန်ပါဗျာဟောနာတရားဖြစ်တာနဲ့ဖြစ်ချင်လို့ဖြစ်တာလားယုတ်တရားပေါက်ပြန်လို့လားယုတ်တရားပေါက်ပြန်လို့ပါဗျာဟောယုတ်ကြောင့်နာပြောင်းလဲသွားတာနော်မှန်ပါဗျာယုတ်ကြောင့်ဟုတ်လားမှန်ပါဗျာ
ကောင်းပြီစိတ်ထောင်းတော့ကိုကြည်ဆိုတဲ့စကားပုံမရှိဘူးလားရှိပါတယ်ဗျာစိတ်ဆင်းရဲတာတွေသားအတွက်သမီးအတွက်လင်းအတွက်ပရိဒေဝညာတိပြဿနာဘောဂပြဿနာပေါ့ကွယ်ဟုတ်လားဘောဂပြဿနာဒီပြဿနာတရား၅ပါးတစ်ခုခုတည်းမှာဒီဒိဋ္ဌိပြဿနာတို့သီလပြဿနာတို့ကိုသူတို့ကတော့အငရဲကိုတော့သွားတယ်တိတ်မထင်ရှားဘူးသူကဟုတ်လားမှန်ပါဗျာဘောဂပြဿနာပြည့်စည်ပြီဥစ္စာရဏပြည့်စည်ဆုံးရှုံးလိုက်ပြီဆိုရင်ဓမင်းစားလို့ရသေးလားမရပါဘူးဗျာစိတ်ဆင်းရဲသွားတဲ့အတွက်ကြောင့်တော့ဘဝပါတစ်ခါတည်းယောဂတွေဆွဲပြီးပိန်ချုံပြီးတော့နောက်တည်သွားတယ်မစားနိုင်မတောက်နိုင်မအိပ်နိုင်အားကြီးပြီးတော့လေမှန်ပါဗျာတချို့ယူသွတ်သွားကြတယ်နော်မှန်ပါဗျာအဲ့လိုယူသွတ်သွားတဲ့ပုဂ္ဂိုလ်တွေဟာခုနကစိတ်ကဖြစ်တာပေါ့နော်မှန်ပါဗျာဘာကဖြစ်တာလဲစိတ်ကဖြစ်တာပါဗျာလက်သေးလို့ယူသွားတာကိုကြားဘူးတယ်မဟုတ်လားကြားပါပါဗျာနေရာသေးလို့လင်ယောက်ျားကလည်းပဲယူသွားတာရှိတယ်နော်မှန်ပါဗျာပရာဇာတိတို့ကိုကြည့်ပေါ့ဟုတ်လားမှန်ပါဗျာဥစ္စာပစ္စည်းဆုံးရှုံးတော့ယူတာမရှိဘူးလားရှိပါတယ်ဗျာအဲ့တော့အဲ့ဒီလိုတောကဗျာပါရတွေအားကြီးတော့ရုပ်ပါဟောက်ပြန်ပျက်စီးပြီးတော့သွားတယ်နော်မှန်ပါဗျာဒါကြောင့်ရုပ်ကလည်းနာမ်ကိုကျေစုပြုထားသလိုနာမ်ကလည်းရုပ်ကိုကျေစုပြုတယ်ရုပ်ကြောင့်လည်းနာမ်ပျက်စီးရတယ်နော်မှန်ပါဗျာရုပ်ကြောင့်လည်းနာမ်ကြောင့်လည်းပဲရုပ်ကပျက်စီးရတယ်သူကဉာဏ်ဉာဏ်တရားတွေဟုတ်လားမှန်ပါဗျာဒါကြောင့်မို့တရားအထုတ်ကြတဲ့ပုဂ္ဂိုလ်ကဒီကိလေသာတွေတရင်ကလေးတော့ငြိမ့်ပါစေတရင်ကငြိမ့်ရာကမှဝိခာမနာဘာအဖြစ်ကိလေသာငြိမ့်ပါစေတရင်ကကောင်းငြိမ့်ပါများတော့ဝိခာမနာဘာလို့တက်လာပြီးတော့ဝိခာမနာဘာကနေပြီးတော့သမုစေတဘာအဖြစ်ကိလေသာငြိမ့်ပါစေဆိုပြီးတော့တရားအထုတ်ကြတာပဲမဟုတ်လားမှန်ပါဗျာဘာလို့ကြတာလဲတရားအထုတ်ကြတာခေါင်းကတဘောတာအတွက်လှုပ်လှုပ်တာနော်မှန်ပါဗျာလေလှုပ်တယ်ဆိုတာဘာလို့ကြလဲဘောတာလေလှုပ်တာပါဗျာဥယျာဉ်စိုက်တာလဲဘောတာဒါကစားလှုပ်တာလဲဘောတာရောင်းရေးဝယ်ရေးလှုပ်ကြတာလဲဘောတာဟုတ်လားမှန်ပါဗျာဒါပေမဲ့တဘောတာချမ်းသာရဲ့လားဆိုတော့တဘောတာလေးကိုချမ်းသာရဲ့လားချမ်းသာပါဗျာဘယ်သူနှိမ့်ဆက်ခံရတာလောဘတွေနှိမ့်ဆက်ခံရတာနော်မှန်ပါဗျာတဘောတာတောင်မှပြန်မှန်းကြီးစွာဆောင်းငွေမိုးဥရုသုံးပါးရဲ့တန်တွေကိုတွန်းလာဖယ်ရှားပြီးတော့ကျူးကျူးဆဆလုပ်ရရဲ့သတ္တန္တရာလုံးကိလေသာပါချုပ်ငိမ့်ပြီးတော့အမတနိဗ္ဗာန်အတွက်လုပ်ကြမယ်ဆိုရင်မကြိုးစားတဲ့ဘူးလားကြိုးစားပါဗျာဘယ်လောက်ပဲပူဘယ်လောက်ပဲပင်မရတဲ့အခွင့်အရေးလေးကိုကြိုးစားပြီးတော့အားမထုတ်တဲ့ဘူးလားမှန်ပါဗျာအားလည်းထုတ်ကြပါလေဘုန်းကြီးတို့ယောဂီတွေဟုတ်လားမှန်ပါဗျာဘုန်းကြီးကိုကြောက်လို့အားနာလို့အားထုတ်ကြလားဟုတ်ပါဗျာဘုရားအားနဲ့ကိုလုပ်ကြတာနော်မှန်ပါဗျာဘာအားနဲ့လုပ်ကြတာလဲဘုရားအားနဲ့ကိုကြိုးစားတာဘုန်းကြီးလာကြည့်ပါလေတချို့လဲထိုင်နေရက်ပေါ့တချို့လဲမျက်စိဖွင့်တာနဲ့ကြုံသွားတာပေါ့အဲ့ဒါလာကြည့်တယ်ဟောကြိုးစားကြစားတယ်ဘုန်းကြီးကလည်းပဲဝမ်းသာတာဗျာအားထုတ်ကြတဲ့ပုဂ္ဂိုလ်ကြီးကြည့်ပြီးတော့ဘလို့နဲ့ပဲအားထုတ်အားလုံးဟာဘာအတွက်အားထုတ်တယ်လဲဆိုတော့တသန္တရာလုံးချမ်းသာရေးအတွက်ပေါ့နော်ဘာအတွက်လဲတသန္တရာလုံးချမ်းသာရေးအတွက်ဆိုတာဟာတန္တရာပြတ်တဲ့တရားဟာတခြားလားကိလေသာရပ်တဲ့တရားပဲမဟုတ်လားမှန်ပါဗျာဒါတရားကိလေသာရပ်တဲ့တရားပါဗျာကိလေသာပုံမှန်တော့မှန်ပါဗျာကိလေသာရပ်မှန်တော့မှန်ပါဗျာကိလေသာမရဘူးဆိုရင်ကိလေသာသမုဒယသစ္စာကိုကွယ်မှန်ပါဗျာကိလေသာတရားကိုကောက်တော့ပါသစ္စာသမုဒယသစ္စာပါဗျာကိလေသာဆိုတဲ့လောဘတဏှာတွေကိလေသာကြောင့်ဟုတ်တယ်မလားမှန်ပါဗျာပြုလို့အားထုတ်တဲ့ကံသင်္ခါရတွေမဖြစ်ဘူးလားဖြစ်ပါဗျာကံသင်္ခါရကဘာပေးတယ်လဲဘဝခန္ဓာမပေးပြန်ဘူးလားကိလေသာကနေတဲ့ပြီးတော့ဘာပေးမှာလဲဘဝခန္ဓာပေးတယ်ဘဝခန္ဓာဆိုတဲ့နဲ့အိုနာသေးမလားဘူးလားဘဝပြဿနာဆာရခွေရကျွေးရ
တဲ့လုံးလုံးကကျွေးမွေးစောင့်ရှောက်ပြီးတော့ခန္ဓာမွေးမြူရဲနဲ့မကုန်ကြကြဘူးလားအဲ့လိုဆင်းရဲနဲ့နေကြတာလားချမ်းသာနဲ့နေကြလားတဲ့လုံးမွေးမြူရဲနဲ့နေကြဟုတ်လားဒီတိုက်ပေးအစာကြေးပေးစောင့်ရှောက်ပေးတိတ်ပေးညောင်းလို့ပါရွှေ့ပေးပါဦးထိုင်နေတာမတ်တရပေးပါအောင်ဆိုရတာပြန်ပြီးဟုတ်ရဲ့လားရတညောင်းမှာပါပဲထိုင်ပေးပါဦးထိုင်ပေးပါထိုင်ရပြန်ပြီးဟုတ်ရဲ့လားဆာလာပြန်ပြီးအစာလေးကျွေးပေးပါဦးကျွေးပေးပါဦးကျွေးရပြန်ပြီးရေးစားတယ်ကလေးစုကြီးမွေးထားတယ်လို့ပေါ့ဟုတ်ရဲ့လားဘုန်းကြီးတို့အရာဒေတာဆိုတော့ပြောတဲ့စကားတစ်မျိုးဒီကတော့ကြားဘူးကြမှာကြားဘူးမှာဒီကလေးအလုံးပိုက်ဆိုင်တဲ့ကိုယ်ဘုန်းကြီးတို့အညာကပြောတဲ့စကားဒီရကတော့ဗမာတွေကပြောတာဘယ်လိုပြောတယ်လဲဆိုဒီကလေးတော်ဆိုးတယ်လို့ပြောတယ်မဟုတ်လားဒီတိုင်းပဲဒီခန္ဓာတော်ဆိုးတဲ့ခန္ဓာဟုတ်တယ်လားဘုန်းကြီးတို့အညာကပြောမယ်ဆိုဒီခန္ဓာတော်ပိုက်ဆိုင်တဲ့ခန္ဓာကျင့်တိတ်နေတာရောက်ရဲနေတာမရှိဘူးဒီနေ့ကျွေးပြီးတော့လက်တင်ကရမရပါဘူးဗျာကျွေးပြဟုတ်ဟုတ်လားအဲ့တော့မျိုးလိုက်စွန့်လိုက်မျိုးလိုက်စွန့်လိုက်နဲ့ပြီးနိုင်ရလားမပြီးနိုင်ပါဘူးဗျာသူ့လိုကြဖြစ်ရလားဖြစ်ပါဘူးဗျာစိတ်ရပဲရေချိုးပေးပြအောင်ထွက်ခဲ့ရမည်ရေးတွေနာခဲ့ရမည်အနတ်နေဟုတ်လားမှန်ပါဗျာအဲ့တော့တုတ်တဲ့ရှင်းလဲနေရပြန်တာဒီကိစ္စနဲ့ကြည့်တဲ့ပဲရေအိမ်ကိုတဲ့ရတာနဲ့ပဲဒုက္ခတွေများနေတာဟုတ်လားမှန်ပါဗျာဘလောက်ပဲကျွေးမွေးစောင့်ရှောက်နောက်ဆုံးတော့မြေစာပုံဖြစ်တာပါတဲ့ဒီခန္ဓာကြီးကလေမှန်ပါဗျာမြေကြီးပွားရေးအလုပ်တွေနဲ့ပဲအချိန်ကုန်မလားဟုတ်ပါဗျာသုတ်တန်နေရာတွေမြုပ်နှံစရာမြုပ်နှံရတဲ့ခန္ဓာပေါင်းမရည်နိုင်တော့ဘူးနော်မှန်ပါဗျာဘောအလီလီခန္ဓာတွေရတိုင်းမြေဩဇာတွေကျဖြစ်သွားတာဟုတ်လားမှန်ပါဗျာဒါကြောင့်ဒီကဘာမြေကြီးနဲ့အလားတရာတူတယ်တဲ့မပြောင်းမပြတ်ဘူးပုံထားမယ်ဆိုရင်လူပြည်ကနေပြီးတော့ယမပုံတိအောင်မပုံမတူဘဲနဲ့ရှိခဲ့ကြမယ်ခန္ဓာတွေဟာအဲ့ဒါလောက်ထိအောင်ရှိပါတယ်အတိုင်းစနိုင်ပြလို့မရနိုင်ဘူးတဲ့မပြတ်မစည်းခဲ့တဲ့ရှိခဲ့မယ်ဆိုရင်ဟုတ်ရဲ့လားမှန်ပါဗျာဒါတွေတွေးပြီးတော့ညာကိုကြည့်လိုက်မယ်ဆိုရင်ကြောက်เสียကြီးနော်မှန်ပါဗျာကြောက်ရတော့မှမသိခဲ့ကြသလားသိပါရဲ့ဘုရားချင်းကမသိခဲ့ကြပါဘူးကွယ်ဟုတ်ရဲ့လားသိခဲ့ကြလားသိပါရဲ့သိဘူးမသိဘဲနဲ့ဒီတိုင်းပဲဘဝတစ်ခုကုံဆုံးခဲ့ကြတယ်မသိဘဲနဲ့ပျော်လာခဲ့ကြတာကွယ်နော်မသိဘဲနဲ့အချိန်တွေကုန်လာခဲ့ကြတာဒါကြောင့်အန္တရာရှည်ကြတယ်ဆိုတာသိမှုနဲ့ရှည်တာမဟုတ်ဘူးမသိမှုနဲ့တောင်ကြီးကလည်းမယူတတ်ကြဘူးအကြောင်းကဘယ်လိုအကျိုးကဘယ်လိုဒီလိုလည်းမသိဘူးနော်ကောင်းပြီတဲ့ဒီလိုဆိုရင်တဘဝတာအတွက်တောင်မှပဲဒုက္ခနဲ့နေကြရတယ်ကိလေသာကလည်းနှိမ့်ဆက်ရဲ့ခန္ဓာကလည်းနှိမ့်ဆက်ရဲ့ဟုတ်လားမှန်ပါဗျာဘာလဲနှိမ့်ဆက်တာကိလေသာကလည်းနှိမ့်ဆက်တယ်အလိုမပြည့်တဲ့ဟာကိလေသာလေအလိုမပြည့်တာပါလေကိလေသာပါဗျာခန္ဓာကြီးကမနှိမ့်ဆက်ဘူးလားမှန်ပါဗျာညောင်းမှုဘယ်ကလာလဲခန္ဓာပါဗျာအိတ်ချက်နဲ့ဘယ်ကလာလဲတင်းနဲ့တောင်းနဲ့ဘယ်ကလာလဲဆာလောင်နဲ့မုတ်သိမ့်နဲ့ဘယ်ကလာဟာပူလိုက်ပြန်လာတဲ့ဘာကလာလဲဟာအေးလိုက်တာတဲ့ဟုတ်ရဲ့လားအဲ့တော့ဒီခန္ဓာကလည်းပဲနှိမ့်ဆက်နေဘူးလား96ပါးယောဂကိုဘယ်ကလာသိအောင်နှိမ့်ဆက်တယ်နော်ပုံမှုကဘယ်ကလာနာမှုလာတယ်လို့အုံမှုလဲဒီခန္ဓာကပဲနော်တေမှုကဘယ်ကလာရောတေအောင်ထိနှိမ့်ဆက်တဲ့ခန္ဓာဟုတ်ရလားအဲ့တော့မသိတယ်ဆိုတာအဝိဇ္ဇာပဲမဟုတ်လားမသိတာဘာခေါ်လဲဟောဒါဆိုအဝိဇ္ဇာအနှိမ့်ဆက်မခံခဲ့ကြဘူးလားမသိမှုနဲ့နေခဲ့ကြတာကွအဲ့တော့လောဘဖြစ်တာရောသိရလားအဝိဇ္ဇာကဖြစ်နေတယ်ဆိုလောဘဖြစ်တာလည်းမသိဘူးကိလေသာရောသိရလားမသိပါဘူးဗျာဟောအဝိဇ္ဇာလည်းဖြစ်ကိလေသာတွေလည်းဖြစ်ကုန်တော့အဲ့တော့ကိလေသာအပြစ်ကိုလည်းမသိတော့ဘူးနော်မသိတဲ့အခါကျတော့ကိလေသာနှိမ့်ဆက်ခံရတယ်လောဘတွေဒေါသတွေမောဟတွေ
အိတ်တာတွေအဘိဇာတွေမစ္စရိယတွေဒိဋ္ဌိတွေဟုတ်လားဝိသိကိစ္စတွေဒီကိလေသာ10ပါးကအကျအပြည့်1500သောကိလေသာတရားတွေကအနှိမ့်ဆက်မခံရဘူးလားမှန်ပါဗျာချမ်းသာနဲ့နေတာလားဆင်းရဲနဲ့နေတာလားဆင်းရဲနဲ့နေတာပါဗျာဘယ်နဲ့ကြောင့်ဆင်းရဲနဲ့နေတယ်လို့ပြောတယ်လဲကိလေသာအနှိမ့်ဆက်ခံရလို့ဟုတ်လားမှန်ပါဗျာကိလေသာအနှိမ့်ဆက်ခံရတဲ့ပုထုဇဉ်တိုင်းဟာကိလေသာအနှိမ့်ဆက်ခံရတယ်နော်မှန်ပါဗျာအရိယာမဖြစ်သမျှသည်အရိယာတောင်မှအရဟတမေကိုရောက်မှကိလေသာအကျွမ်းကြံမရှိအနှိမ့်ဆက်ကလွတ်တာနော်မှန်ပါဗျာဒါအကျွမ်းကြံမရှိကိလေသာဘယ်နဲ့ကလဲအရဟတမေဟုတ်လားအေးဒိဋ္ဌိဝိသိကိစ္စဖြစ်သောအောက်ဆုံးမဲ့ဖြစ်တဲ့သောတာပတ္တိမဲ့ကိုရမှဒိဋ္ဌိဝိသိကိစ္စကလွတ်တယ်နော်မှန်ပါဗျာအဲ့တော့ဒီကိလေသာနှစ်ပါးကလွတ်သွားတာနဲ့အပယ်လေးပါးကမလွတ်သွားဘူးလားလွတ်သွားပါဗျာဘယ်ကလွတ်သွားတာလဲအများကြီးတက်တာရဟောတယ်နော်မှန်ပါဗျာအဲ့တော့မဟုတ်လို့ရှိရင်ကိလေသာအနှိမ့်ဆက်ခံရတဲ့အတွက်ကြောင့်တဏ္ဍာကြီးထဲမှာအပယ်လေးပုံမရောက်ဘူးလားရောက်ပါဗျာခန္ဓာတွေမျိုးစုံအောင်မရဘူးလားရောက်ပါဗျာအဲ့လိုခန္ဓာမျိုးစုံအောင်ရောက်ချင်လို့ရောက်တာလားကိလေသာကြောင့်လားကိလေသာကြောင့်ပါဗျာခန္ဓာဆိုတဲ့နဲ့ခန္ဓာဒုက္ခရောမရှိဘူးလားရှိပါဗျာအဲ့တော့ကိလေသာနှိမ့်ဆက်ခံရတော့နှခါမရဘူးလားရပါဗျာဒုက္ခမနှခါရလားနှခါဆင်းရဲပေါ့နော်နှခုအနှိမ့်ဆက်ခံရတာပေါ့ကိလေသာအနှိမ့်ဆက်လည်းခံရတယ်ခန္ဓာအနှိမ့်ဆက်လည်းခံရတယ်ဟုတ်လားဒါကြောင့်ဒီခန္ဓာကြီးကိုဒုက္ခသစ္စာခေါ်တိုင်းမခေါ်တိုင်းခေါ်တိုင်းဆင်းရဲအမှန်တရားလို့ကောင်းကင်ကြီးကိုပြလို့ရမှာမရပါဘူးဗျာဒုက္ခကဆင်းရဲတာနော်မှန်ပါဗျာသစ္စာကမှန်တာနော်မှန်ပါဗျာဆင်းရဲအမှန်ဆိုပြီးတော့မြေကြီးလက်ညှိုးထိုးရမရပါဘူးဗျာသစ်ပင်ကိုလက်ညှိုးထိုးပြလို့ရမှာမရပါဘူးဗျာအဲ့တော့ကောင်းကင်ကိုလက်ညှိုးထိုးတာဆင်းရဲအမှန်ပဲလို့ပြောလို့ဖြစ်လားမဖြစ်ပါဘူးဗျာရေကိုပြလို့ရမရပါဘူးဗျာမိကိုပြလို့ရမရပါဘူးဗျာဥဒုကိုပြောလို့ရမရပါဘူးဗျာຫນွေကိုလည်းပြမဖြစ်ဘူးဆောင်းကိုလည်းပြမဖြစ်ဘူးမိုးကိုလည်းပြမဖြစ်ဘူးနော်မှန်ပါဗျာဆင်းရဲမှတရားတခြားလားခန္ဓာလားမှန်ပါဗျာရုပ်ဆင်းရဲနာမ်ဆင်းရဲဒါပဲရှိတယ်ဟုတ်ရဲ့လားမှန်ပါဗျာဒီတော့ခန္ဓာ၅ပါးဒီဘာသစ္စာလဲဒုက္ခသစ္စာဒီတော့ဒီလိုခန္ဓာ၅ပါးဖြစ်ခြင်းလို့ဖြစ်တာလားတဲ့မသိတဲ့အဝိဇ္ဇာကြောင့်လားမသိတဲ့အဝိဇ္ဇာကြောင့်ပါဗျာအဝိဇ္ဇာဆိုတာတခြားလားကိလေသာလားကိလေသာပါဗျာကိလေသာအနှိမ့်ဆက်ခံရတဲ့အတွက်ကြောင့်ဒီဒုက္ခသစ္စာတွေထပ်ပြန်တလဲလဲရတာနော်မှန်ပါဗျာဘာရတာလဲဒုက္ခသစ္စာတွေထပ်ပြန်တလဲလဲရတာဒုက္ခသစ္စာခန္ဓာတွေရတာကိုပြောတာပေါ့မှန်ပါဗျာဘာကိုရတာပြောတာခန္ဓာဆိုတဲ့နဲ့မွေးတည်လို့ရလားမလို့ပါဘူးဗျာခန္ဓာဒုက္ခကိုအနှိမ့်ဆက်မခံရဘူးလားအဲ့တော့ကိလေသာကိုအနှိမ့်ဆက်မခံရဘူးလားဒီလိုဆိုရင်ခန္ဓာရတယ်ဆိုတဲ့နဲ့ကိလေသာလည်းအနှိမ့်ဆက်ခံရတယ်ခန္ဓာဒုက္ခလည်းရတယ်ဆိုတော့ဒုက္ခနဲ့နေကြတာပေါ့ဆိုတော့အရိယာဖြစ်သောပုဂ္ဂိုလ်များကြတော့ခန္ဓာဒုက္ခတော့ရှိတယ်ကိလေသာဒုက္ခနှိမ့်ဆက်တာကမကင်းတော့ဘူးလားကင်းပါပါဗျာဘာနှိမ့်ဆက်တာကင်းတော့လားလက်လုံးခန္ဓာကြီးကတော့ဘုရားလည်းပဲရှောင်လို့မရဘူးမှန်ပါဗျာကိုဒုက္ခဘုရားမှမတွေ့ဘူးလားတွေ့ပါဗျာကိုဒုက္ခတွေ့လို့ဘုရားဘောဆင်းရဲမရှိဘူးလားရှိပါတယ်ဗျာယဟန္တာတွေဘောမရှိဘူးလားရှိပါတယ်ဗျာနာဒုက္ခဘောမရှိဘူးလားရှိပါတယ်ဗျာဘာကဆင်းရဲကလွတ်တယ်လဲဆိုရင်ကိလေသာဆင်းရဲနှိမ့်ဆက်ခြင်းကတော့လွတ်တယ်နော်မှန်ပါဗျာတေဒုက္ခကောမရှိဘူးလားရှိပါတယ်ဗျာအဲ့တော့ကိုဒုက္ခနာဒုက္ခတေဒုက္ခကတခြားလားခန္ဓာဒုက္ခလားခန္ဓာဒုက္ခပါဗျာဟောဒီလောဘအနှိမ့်ဆက်ခံရသေးလားမရပါဘူးမြတ်စွာဘုရားတို့ရဟန္တာတွေကလောဘအနှိမ့်ဆက်မခံရတော့ဘူးနော်မှန်ပါဗျာဒေါသအနှိမ့်ဆက်ကောမှန်ပါဗျာမောဟအနှိမ့်ဆက်ကောမှန်ပါဗျာဒိဋ္ဌိအနှိမ့်ဆက်ကောမှန်ပါဗျာမာနအနှိမ့်ဆက်ကောမှန်ပါဗျာအဲ့တော့ကိလေသာရဲ့အနှိမ့်ဆက်ကလွတ်ကင်းသွားတဲ့အတွက်ကြောင့်ဒုက္ခကိလေသာနှိမ့်ဆက်ခြင်းမှလွတ်ကင်းတဲ့အတွက်ကြောင့်ဒုက္ခတစ်ခုတော့ပေါ်တာပေါ့မှန်ပါဗျာဟုတ်လားမှန်ပါဗျာဒါကြောင့်ပုထုဇဉ်ကြတော့
နှစ်ခုကိုရတာဒုက္ခဟုတ်လားဒါကြောင့်ဣတိဒုက္ခတသန္တရာလုံးငြိမ်းအောင်ခန္ဓာရဲ့အကြောင်းနဲ့သိပြီးဘဝရဲ့အကြောင်းနဲ့သိပြီးဒီလိုဒုက္ခတွေကလွတ်မြောက်ကြောင်းအကျင့်ဆိုတာမနေ့ကဘုန်းကြီးတို့ပြောခဲ့ပါတယ်ဒါတတိပဋ္ဌာန်တရား၄ပါးပေါ့ဟုတ်လားဘယ်ပါတရား၄ပါးအေးရုပ်အပေါင်းစုကိုရှုတယ်ဆိုရင်ကာယ ानु ပတနာတတိပဋ္ဌာန်ပေါ့နော်အဲ့တော့ခံစားမှုဖြစ်တဲ့ဝေဒနာကိုရှုရင်ဝေဒနာ ानु ပတနာတတိပဋ္ဌာန်ပေါ့ဖြစ်ဆဲစိတ်ကလေးပေါ်ဆဲစိတ်ကလေးကိုရှုတယ်ဆိုရင်စိတ်တ ानु ပတနာတတိပဋ္ဌာန်ပေါ့ယုတ်ဓမ္မနန္ဓမ္မမမြဲဆင်းရဲဖောက်ပြန်ပြည့်စည်နေတဲ့သဘောတဘာဝကိုလက္ခဏာ၃ပါးနဲ့ဆင်ခြင်ပြီးတော့အနိစ္စညာဒုက္ခညာအနတ္တညာနဲ့တရားပြီးတော့ရှုမှတ်နေရင်ဓမ္မ ानु ပတနာတတိပဋ္ဌာန်ပေါ့အဲ့တော့သစ္စာကမ္မထာလို့လည်းမြည်တာပဲနော်ဘာကမ္မထာမြည်တယ်ဓမ္မ ानु ပတနာသစ္စာကမ္မထာထဲမှာပါတယ်နော်အဲ့တော့သစ္စာဆိုတာမှန်တာပဲမဟုတ်လားအဲ့တော့ပုဂ္ဂိုလ်သတ္တဝါတွေဓမ္မ ानु ပတနာမှာပုဂ္ဂိုလ်သတ္တဝါပညာကိုလုံးပြီးတော့ပရမညာရောက်သွားတယ်နော်အဲ့လိုနဲ့ရှုခဲ့ရင်ဓမ္မ ानु ပတနာတတိပဋ္ဌာန်ဟုတ်လားအဲအလုံးနဲ့တွဲပြီးတော့ဘုန်းကြီးတို့တရားနာကြမယ်ကောင်းပြီတရေငါဗဟံကိုကိလေသာနဲ့ပယ်တယ်တရေငါဗဟံကိုဘာပါကိလေသာကိုတရေငါဗဟံနဲ့လည်းပယ်လို့ရတယ်နော်အဲ့တော့တရေငါကပြီးတော့ဝိခာကနာဘာအပြည့်နဲ့ကိလေသာကိုပယ်လို့ရတယ်တမာတိနဲ့ပေါ့နော်အေးသမုတ်စေရဗဟံဆိုတာကတော့အနုတ္တယကိလေသာကိုအပြီးအပိုင်ပယ်တတ်သွားတယ်ပေါ့နော်အဲ့တော့ကိလေသာထဲမှာသမုတ်စေရဗဟံဆိုတဲ့မက်ကပယ်တဲ့တရားရှိတယ်နောက်စိတ်ထဲမှာဖြစ်နေတဲ့အနုတ္တယကိလေသာကိုယုံရင်ကြမ်းတမ်းတဲ့ပရိယုဌာဏကိလေသာခေါ်တာပေါ့နော်အဲ့ဒီယုံရင်ကြမ်းတမ်းတဲ့တမာတိကနေပြီးတော့ပရိယုဌာဏကိလေသာကိုပယ်တယ်ဟုတ်ရလားအဲ့သီလကတော့တရေငါဗဟံသီလကပယ်တယ်တရေငါဗဟံဆိုပါစို့ကာယကံသီလဝစီကံသီလမနောကံသီလဆိုတာအချင်းချုံပြောလိုက်တဲ့အခါကျတော့ကာယကံသီလ၃ပါးသူများအသက်တတ်တာရဲ့သူများပစ္စည်းခိုးတာရဲ့သူများရဲ့အိမ်ယာသားများကိုမာယွင်းတာရဲ့ကာယကံသီလပဲမဟုတ်လားတော့ဝစီကံသီလဆိုတာနှုတ်ကပြောတာပေါ့နော်ဘာကပြောတာလဲဆဲရဟာမမှန်စကားပြောတာယုံရင်ခက်ခံသောစကားတွေပြောတာပေါ့နော်အဲ့ဒါလိုပြောတဲ့ဂုံးတဲ့ဂုံးကျဲတွေပြောတာပေါ့အဲ့ဒီဝစီကံဟာတဖပလာပဝါစာအချင်းနီးတော့မဲ့ဖို့မနီးတော့စကားတွေပြောတာပေါ့တောင်တောင်မြောက်မြောက်တယ်အဲကြောင့်ယောဂီများဟာဒီနေရာမှာဝစီကံ၄ပါးမှာတဖပလာပဝါစာကိုကျူးတတ်တယ်အဲကြောင့်စကားမပြောနဲ့ဟုတ်လားဝစီကံဘယ်နှပါရှိတာလဲ၄ပါးမှာဆဲတော့မဆဲဘူးဟုတ်ရလားမှန်တော့မှန်စကားပြောတယ်တိုးတော်လည်းပဲတန်ဖပလာပမဲ့ဖို့မနည်းအချင်းဤသောစကားကိုပြောတတ်တယ်ပြောလိုက်တဲ့အခါကျတော့အဲ့ဒါကိုတိမ်ဖြင်းတဲ့စကားလို့ခေါ်တယ်နော်တောကြောင်းတောင်ကြောင်းလင်ကြောင်းနေအကြောင်းလေဟိုကြောင်းဒီကြောင်းတွေပြောတာပေါ့ပြောတော့အဲ့ဒီမှာဝစီကံ၄ပါးလုံသေးရလားတပါးချွတ်ရင်းသွားတယ်သီလပြတ်သွားတယ်နော်အဲ့ဒါကိုဒီဝိတကမကိလေသာကိုပယ်တတ်တာကသီလကတတ်တယ်ဘာကတတ်တယ်လဲသီလကတတ်ပါဗျာအေးဝိတကမကိလေသာဆိုတာခုနကလိုပဲကာယသီလဝစီကံသီလကိုသီလကထိမ့်လိုက်လို့ရှိရင်ဒါတွေဒီကံနေမြောက်အောင်မလားမြောက်ပါဗျာကာယကံသီလလည်းလုံခြုံသွားတယ်နော်မှန်ပါဗျာဝစီကံသီလလည်းပဲလုံခြုံပါဗျာဒီတော့ကာယကံဝစီကံလုံခြုံသွားတာဒီပဲလေအဲ့ဒါမှဝိတကမကိလေသာကိုသီလကပယ်တာတော်ပြီငါစကားမပြောငါသီလပြည့်အောင်ဖြည့်လိုက်မယ်ဆိုတော့
ခန္ဓာတမ္ပပလပဝါစာကိုပြောပြသေးရလားမမှန်သောစကားကိုပြောပြသေးရလားဘာကြောင့်လဲသီလကြောင့်ဘာထိတ်လိုက်ကြလဲသီလလုံခြုံသွားတဲ့အတွက်ကြောင့်စေတိုက်တာခြင်းကမပြောတော့ပါမဆဲတော့ပါဘူးဟုတ်ရဲ့လားအဲ့တော့လုံခြုံသွားတဲ့အတွက်ကြောင့်ဝိတ္တကမကိလေသာကိုသီလကတတ်တယ်တဲ့ဟုတ်ရဲ့လားဒါကငြိမ့်တတ်တယ်လေသီလကငြိမ့်တတ်တယ်အခုဓမ္မယောဂီတွေသီလမရှိကြဘူးလားဘယ်နှပါးသီလစောင့်တည်ထားကြတယ်လဲဒုပါးသီလစောင့်တည်ထားကြတယ်နော်ဒုပါးသီလစောင့်တည်ထားတော့ဒါဝိတ္တကမကိလေသာကိုသီလနဲ့တတ်နေတယ်ပေါ့ဘာနဲ့တတ်တယ်လဲသီလနဲ့တတ်တယ်အဲ့ဒါကိုဝိတ္တကမကိလေသာဟုတ်ရဲ့လားကောင်းပြီတဲ့စိတ်ထဲမှာဖြစ်တတ်တဲ့ငါဆိုတဲ့ဒိဋ္ဌိမရှိဘူးလားရှိပါတယ်ဗျာဘယ်လိုတဲ့ငါဆိုတဲ့ဒိဋ္ဌိငါကိုငါခန္ဓာငါပေါ့ငါကြားတယ်ပေါ့ဟုတ်ရဲ့လားငါမြင်လိုက်တယ်ပေါ့ငါကြံစီတယ်ပေါ့ဟုတ်ရဲ့လားအဲ့ဒါမနောပဲမဟုတ်လားမနောကံပေါ့နော်အဲ့တော့အဘိဇ္ဇာမိစ္ဆာဒိဋ္ဌိနော်အဘိဇ္ဇာဆိုတာတေယုကောက်တော့လောဘပေါ့ကွယ်ဟုတ်ရဲ့လားဗျာပါဒဆိုတာတေယုကောက်တော့ဒေါသကွယ်နော်အဲ့မိစ္ဆာဒိဋ္ဌိကတေယုကောက်တော့မောဟဒါတော့တေယုကောက်တော့လောဘဒေါသမောဟဘယ်မှာဖြစ်တာလဲစိတ်မှာဘယ်မှာဖြစ်တာလဲပရိယုဌာဏကိလေသာကိုငြိမ့်တမှာသမာဓိနဲ့နော်ဘာနဲ့ငြိမ့်တမှာလဲကောင်းပြီစိတ်ကဗမာထားလဲထွက်ဆဲဝင်ဆဲပစ္စုပန်တဲ့တဲ့လေးမှာထီတိဆိုတဲ့ယုတ်နာရဲ့ဖြစ်ဆဲဖြစ်ပြီးတော့ပြတ်သွားတဲ့သဘောလေးပေါ်မှာအာယုံလေးမထားဘူးလားထားပါရဲ့ဗျာအဲ့တော့ပေါ်ဆဲခန္ဓာပေါ်ဘာခန္ဓာလဲပေါ်ဆဲခန္ဓာပါဗျာဖြစ်ဆဲခန္ဓာပေါ်ဆဲခန္ဓာနော်မနေ့ကခန္ဓာလားအခုပေါ်တဲ့ခန္ဓာလားပေါ်တဲ့ခန္ဓာပါဗျာအခုဖြစ်ပြီးတော့အခုပြတ်သွားတဲ့ခန္ဓာလေးကိုရှုတာနော်အဲ့တော့အတိတ်မှာရှိသေးလားစိတ်ကရှိတော့ပါဗျာအဲ့တော့မရောက်သေးတဲ့နှစ်ပြင်ကတစ်ခါတွေးတဲ့စိတ်ပေါ်ပါမှာအဲ့တော့အနာဂတ်ကိုမရောက်သေးရလားမရောက်ပါဘူးဗျာစိတ်ကလေးပဲမှာထားတယ်ပစ္စုပန်အဲ့ဒါဖြစ်ဆဲလေးမှာထားလိုက်တယ်နော်အဲ့တော့ဖြစ်ဆဲဆိုတာထိဆိုတာလေးကတခြားလားယုတ်တရားလားယုတ်တရားပါဗျာတိမှုကြောင့်တိမှုလေးမပေါ်ဘူးလားပေါ်ပါဗျာတိဆိုတာတခြားလားနံတရားလားနံတရားပါဗျာအဲ့ဒီယုတ်နာဥဖြူတော်ဖြူတို့မွေးတဲ့ယုတ်နာဟုတ်သေးရလားဟုတ်ပါဘူးဗျာအဲ့ဒီယုတ်နာဒီတဘာဝဖြစ်ပြီးတော့ပြတ်သွားတဲ့သဘောလေးကိုညာထဲမှာမမြင်တော့ဘူးလားမြင်ပါပါဗျာမြဲတာမြင်တာလားမမြဲတာမြင်တာလားမြဲတာမြင်ပါဗျာအထယ်တွေ့တာလားသဘောတွေ့တာလားသဘောတွေ့ပါဗျာသီတိဆိုတာသဘောပဲနော်မှန်ပါဗျာဒီတော့အတ္တတွေ့တာလားအနတ္တတွေ့တာလားအနတ္တတွေ့ပါဗျာအယောင်ဆင်းတွေ့တာလားဓမ္မတွေ့တာလားဓမ္မတွေ့ပါဗျာဟောအနိစ္စညာအနတ္တညာဟုတ်ရဲ့လားမှန်ပါဗျာဖြစ်ဖြစ်သမျှသောထိတိယုံနာတဘာဝတရားလေးတွေပြည့်ချုပ်သွားတယ်မမြဲဘူးမရှိတော့ဘူးဆိုတဲ့နဲ့ဖောက်ပြန်ပြည့်စည်ခြင်းအနိစ္စခံရတဲ့ဓမ္မမမြင်တော့ဘူးလားမြင်ပါပါဗျာဒါတော့ဒုက္ခကိုမတွေ့ဘူးလားတွေ့ပါပါဗျာဟောတမာတိကအဲ့ဒီမှာညာမရောက်နေဘူးလားရောက်ပါပါဗျာဖြစ်စေခန္ဓာပေါ်မှာညာရောက်နေတာနော်မှန်ပါဗျာအဲ့ဒါကိုတမာတိဘာခေါ်လဲတမာတိပါဗျာအဲ့ဒီတမာတိကြောင့်ပဲလေရဲ့လောဘဒေါသမောဟဆိုတဲ့ပရိယုဌာဏကိလေသာတွေမငြိမ့်နေဘူးလားငြိမ့်နေပါဗျာအဲ့ဒီမှာမရှိတော့ဘူးဖြစ်စေခန္ဓာပေါ်မှာတမာတိမရှိတော့ဘူးတွေးစိတ်တွေရောက်သွားပြီအိမ်ကိုရောက်သွားပြီပေါ့ဒီကိုရောက်သွားတယ်အိမ်ကိုရောက်သွားတဲ့အခါကျေနပ်တာလေးဖြစ်ရင်လည်းပဲလောဘမလာဘူးလားမှန်ပါဗျာမကျေနပ်တာတွေဖြစ်ခဲ့ရင်လည်းဒေါသမလာဘူးလားမှန်ပါဗျာလောဘဒေါသဆိုတာတခြားလားကိလေသာလားကိလေသာပါဗျာအေးအဲ့ဒီကိလေသာဆိုတာဖြစ်တာကိုမသိတော့ဘူးနော်မှန်ပါဗျာလောဘဖြစ်တာလည်းမသိဘူးဒေါသဖြစ်တာလည်းမသိဘူးအိမ်အောင်းမိသွားတာကိုမှန်ပါဗျာအဲ့တော့အောင်းမိတယ်ဆိုတဲ့နဲ့ငါနဲ့မအောင်းမိဘူးလားမှန်ပါဗျာငါဆိုတာတခြားလားဒိဋ္ဌိလားဒိဋ္ဌိပါဗျာဒိဋ္ဌိလည်းဖြစ်အဲ့တော့ငါလို့ဆွဲလိုက်တဲ့အတွက်ကြောင့်ငါချမ်းသာတယ်ငါဆင်းရဲတယ်ငါဒုက္ခတွေရောက်တယ်ဒါ
ဒီလိုမဖြစ်တော့လားဒီတော့ဒိဋ္ဌိဆိုတာတခြားလားတရားကိုကောက်လိုက်တော့မောဟပဲမဟုတ်လားဒီတော့လောဘဒေါသမောဟတွေအိမ်ကိုရောက်လိုက်တာနဲ့ပရိယုဌာဏကိလေသာတွေတမာတိကင်းသွားတဲ့အတွက်ကြောင့်မပေါ်လာဘူးလားပေါ်လာပါဗျာအဲ့တော့တမာတိရှိတဲ့ညကာလပတ်လုံးပရိယုဌာဏကိလေသာတွေမငြိမ့်နေဘူးလားမငြိမ့်ပါဘူးဗျာတမာတိမရှိရင်ပေါ်လာပါဗျာတမာတိရှိရင်ငြိမ့်နေပါဗျာအဲ့ဒါကိုဝိခာပနာပါအပြင်ကိလေသာငြိမ့်တယ်လို့ခေါ်တာနော်ကျုပ်စားလို့အားထုတ်တဲ့ပုဂ္ဂိုလ်တိုင်းဒီတမာတိတော့ရကြမှာပဲမဟုတ်လားရရတဲ့ကာလပတ်လုံးပုဂ္ဂိုလ်နဲ့ကိုယ်ဆင်ခြင်ကြည့်လိုက်ညာနဲ့ဆင်ခြင်ကြည့်လိုက်ဒီကိလေသာတွေငြိမ့်နေဘူးလားငြိမ့်ပါဘူးတဘောလုံးတစ်ခါမှမငြိမ့်ခဲ့ဘူးမှန်ပါပါဟုတ်ရလားတဘောမပြောတသံဃာလို့ကိုတစ်ခါမှမငြိမ့်ခဲ့တာလောဘလည်းမငြိမ့်ခဲ့ဘူးဒေါသလည်းမငြိမ့်ခဲ့ဘူးမောဟလည်းမငြိမ့်ခဲ့ဘူးဟောတရားအားထုတ်မှငြိမ့်တာဗျာမှန်ပါပါတရားထုတ်တယ်ဆိုတဲ့တမာတိရအောင်လုပ်ဘူးလားမှန်ပါပါစိတ်ကလေးပဲမှာထားလဲဖြစ်စေခန္ဓာဖြစ်တဲ့ထိတိပုံမထားဘူးလားမှန်ပါပါဓမ္မထားတာလေအဲ့တော့ထားတာတခြားလားတမာတိရောက်နေတာလားမှန်ပါပါအတိတ်ကိုရောက်သေးရလားမရောက်သေးတဲ့အနာဂတ်ကိုရောက်သေးရလားမရောက်ပါဘူးဗျာပြီးတော့အတိတ်အနာဂတ်ကိုကင်းနေပြီးတော့ပြစ္ဆုတ်ပါမှာလေးထိစဲလေးတိစဲလေးဆိုတဲ့ဖြစ်စဲခန္ဓာပေါ်မှာရောက်နေတာဒီတမာတိပဲမဟုတ်လားမှန်ပါဗျာအဲ့ဒီမှာရောက်နေတဲ့မြတ်ကာလပတ်လုံးတည်နေတဲ့မြတ်ကာလပတ်လုံးပရိယုဌာဏကိလေသာဖြစ်တဲ့လောဘဒေါသမောဟဆိုတဲ့ကိလေသာတွေမငြိမ့်နေဘူးလားမငြိမ့်ပါဘူးဗျာငြိမ့်တယ်လို့ငြိမ့်တာမှတမာတိကြောင့်လားတမာတိကြောင့်ပါဗျာအမြဲငြိမ့်တာလားတမာတိရှိမှငြိမ့်တာလားတမာတိရှိမှငြိမ့်တာပါဗျာဟောဒါကိုဝိခာရဏဘာအပြင်ပယ်တယ်လို့ခေါ်တယ်နော်မှန်ပါဗျာဘာနဲ့ပယ်တာဝိခာရဏဘာနဲ့ပယ်တာဒီတခြားလားတမာတိကပယ်တာလားမှန်ပါဗျာတမာတိပယ်ပါများတော့ကိလေသာကိုသမုတ်စေတာဘာအပြင်ပယ်သွားတယ်ဟုတ်ရလားမှန်ပါဗျာအဲ့တော့ကိလေသာကိုဘာကပယ်တာလဲသမုတ်စေတာဘာအပြင်ပယ်တယ်သမုတ်စေတာဘာဆိုတာမက်ကပယ်တာကွမှန်ပါဗျာဘာကပယ်တာလဲမက်ကပယ်မှအနုတ္တယကိလေသာခန္ဓာနော်မှန်ပါဗျာအနုတ္တယကိလေသာ9ပါးရှိတယ်ကွဒိဋ္ဌာနုတ္တယပါတယ်ဒိဋ္ဌာနုတ္တယအဲ့တော့ဝိသိကိစ္စအနုတ္တယဆိုတော့ဒိဋ္ဌိဝိသိကိစ္စဆိုတော့ကိလေသာ2ပါးမပယ်တော့ဘူးလားပယ်တော့ပါဗျာသောတာပတ္တိမဉ္ဇဉ်ရောက်တာနဲ့နော်မှန်ပါဗျာအဲ့ဒါနောက်ထပ်ဘယ်တော့မှမလာဘူးဆိုတာတခြားလားမဲ့ပယ်တာလားမဲ့ပယ်ပါဗျာမဲ့ပယ်လိုက်ကဒိဋ္ဌိပါမဖြစ်တော့ဘူးဆိုတော့ခုနကလိုဒိဋ္ဌိရောက်ဖြစ်သောအပယ်လေးပုံကိုရောက်စေတတ်သေးရဲ့လားမရောက်ပါဘူးဗျာအပယ်လေးပုံဆိုတာငရဲတိရစ္ဆာန်ပြိတ္တာသူတကယ်ပဲမဟုတ်လားမှန်ပါဗျာအဲ့ဒီမီးမငြိမ့်သွားဘူးလားမငြိမ့်ပါဘူးဗျာအပယ်မငြိမ့်ကြလို့ငြိမ့်တာလားဒိဋ္ဌိဝိသိကိစ္စကြောင့်လားဒိဋ္ဌိဝိသိကိစ္စကြောင့်ပါဗျာဟောဒီလိုစေအပယ်ကိုကြစေတာတခြားမဟုတ်ဘူးဒိဋ္ဌိဝိသိကိစ္စဖြစ်တော့ကိလေသာကချတာဟုတ်ရဲ့လားမှန်ပါဗျာအဲ့တော့အပယ်ကိုချတာဗျမာတိကချတာလားမဟုတ်ပါဘူးဗျာတရားမင်းကချတာလားမဟုတ်ပါဘူးဗျာအပယ်လေးပါးသိတယ်မလားမှန်ပါဗျာပါတယ်မယေဒိဋ္ဌာဒိဋ္ဌာဥဒကေအဲ့ဒီလေးပုံကိုတရားသူကြီးကချတာလားမဟုတ်ပါဘူးဗျာဘယ်သူကချတာလဲဒိဋ္ဌိနဲ့ဝိသိကိစ္စဟုတ်လားမှန်ပါဗျာကောင်းပြီအဲ့ဒီမှာတမာတိတည်ကြည်နေတဲ့နေရာလေးမှာညာလေးထည့်လိုက်ပေါ့ဘာထည့်လိုက်မလဲညာလေးထိတဲ့ဟာလေးကအထည်ရှိသလားရှိပါဘူးဗျာဘယ်ရရှိသလားရှိပါဘူးဗျာထိတယ်ဆိုတာရုပ်တရားပဲမဟုတ်လားမှန်ပါဗျာထိမှုကြောင့်သိတာလေးကနာမ်တရားမဟုတ်လားမှန်ပါဗျာထိမှုကြောင့်သိတာလေးကဘာခေါ်လဲနာမ်တရားပါဗျာထိတိအဲ့တော့ကိုစာလို့ပြောလိုက်တော့ယုံနာစာလို့ပြောတော့ဗါလဲယုံနာကိုတွေ့တာဗာတွေ့တာယုံနာတွေ့တာထိတိတွေ့တာဟုတ်ရဲ့လားတရားထုတ်တဲ့ပုဂ္ဂိုလ်ကဗာတွေ့တာလားထိတိတွေ့တာအဲ့တော့မျက်စိမိတ်ပြီးတော့ရှူသွင်းဆိုင်ထုတ်တော့ဒါတွေ့ရဲ့ကွအထည်တွေ့တာလားသဘောတွေ့တာလားယောက်ျားမိန်းမတွေ့တာလားအထည်တွေ့တာလားသဘောတွေ့တာလားထိတာလေးလည်းသဘောပဲမဟုတ်လားသိတာလေးလည်းသဘောဟော
ပဲရုပ်သဘောနာသဘောလေးပဲဟုတ်လားအဲ့တော့အထေတရားတဏ္ဍာမပြောင်းနေဘူးလားပြောင်းနေတဲ့အတွက်ကြောင့်ငါမပြောင်းနေဘူးလားမိမယောက်ျားမပြောင်းနေဘူးလားအဲ့တော့မိမယောက်ျားငါပြောက်တာတခြားလားဒိဋ္ဌိကွယ်သွားတာလားဒိဋ္ဌိမပြောင်းနေဘူးလားဘာပြောက်သွားတာဒိဋ္ဌိပြောက်သွားငါလားပုဂ္ဂိုလ်လားတတ္တဝါလားယောက်ျားလားဟုတ်ပေါ်မှုရဲ့လားဆိုတဲ့ယုံမတန္တရာပေါ်မှာချုပ်သွားဘူးလားယုံမတန္တရာချုပ်ငိမ့်တယ်လို့ချုပ်ငိမ့်တာလားသဘောမြင်သွားလို့လားသဘောမြင်သွားတော့အတ္တမစင်သွားဘူးလားမေးခြင်းနဲ့ရှိမှမေးယုံမတန္တရာကင်းသွားပြီနော်မေးပါအမှတနာရှိမှကိုယ်နဲ့ကိုသိသွားပြီဘုရားမရှိဘူးလေတတ္တဝါမရှိဘူးလေငါမရှိဘူးလေဖြစ်ပြီးတော့ပြတ်သွားတဲ့ဓမ္မပဲမြင်တာကိုထိတိပဲတွေ့တယ်လေဟုတ်ရဲ့လားအဲ့တော့အဲ့လိုတွေ့လိုက်တဲ့အခါကျတော့ဝိသိကိစ္စလည်းမချုပ်သွားဘူးလားချုပ်သွားပါဘူးအဲ့ဒီဒိဋ္ဌိနဲ့ဝိသိကိစ္စချုပ်ချင်လို့ချုပ်တာလားဉာဏ်ပေါ်သွားလို့လားဉာဏ်ပေါ်သွားပါဘူးဉာဏ်ပေါ်သွားတာဒီပဲလေသမာဓိတိသမာတက္ကပပညာမဲ့ကမပေါ်ဘူးလားပေါ်ပါဘူးဗာမဲ့ကပေါ်ပညာမဲ့ကလည်းဖြစ်ဟုတ်လားဟောဒီပညာမဲ့ကဖြစ်ချင်လို့ဖြစ်တာလားသမာဓိကြောင့်လားသမာဓိကြောင့်ပါဗျာသမာဓိမဲ့က၃ပါးသမာဝယမသမာတတိသမာသမာဓိဟုတ်ရဲ့လားအဲ့တော့သမာဓိလည်းဖြစ်ပညာမဲ့ကလည်းပေါ်ဟုတ်လားပညာမဲ့ကလည်းဖြစ်သမာဓိလည်းပါသွားတယ်နော်ကောင်းွယ်ကြီးကတော့ပညာမဲ့ကပေါ့နော်အဲ့တော့သမာဓိလည်းဖြစ်တဲ့ခါကျတော့သမာဓိလည်းရလာနောက်အောက်ကသီလမဲ့က၃ပါးကိုပါမလားဟုတ်လားဟောမဲ့က၈ပါးဗါတဲ့မဲ့က၈ပါးပါဗျာမဲ့က၈ပါးနဲ့မြင်လိုက်တာဟေးပုဂ္ဂိုလ်သတ္တဝါငါသူတော်ဘာမဟုတ်ဘူးလို့ဟုတ်လားအဲ့တော့တွေ့လိုက်တာလေးကဓမ္မသဘောခန္ဓာရဲ့သဘောဟုတ်လားအဲ့လိုတွေ့လိုက်တဲ့အတွေ့တရားကိုကြည့်လိုက်တော့အနိစ္စဒုက္ခအနတ္တကြီးဓမ္မကြီးရဲ့ဖြစ်ပျက်ကိုမြင်လိုက်တာနော်မှန်ပါဗျာအဲ့တော့ဒီတော့အရှုခံကခန္ဓာလို့ခေါ်တယ်နော်မှန်ပါဗျာမြင်လိုက်တဲ့ဟာလေးကဉာဏ်လို့ခေါ်တယ်နော်မှန်ပါဗျာမြင်လိုက်တာလေးကဉာဏ်ဟောအရှုခံဖြစ်တဲ့ခန္ဓာရှုဉာဏ်ရဲ့အရှုခံရဲ့ဟုတ်ရဲ့လားမှန်ပါဗျာရှုဉာဏ်ကသစ္စာဆိုလဲသစ္စာနဲ့ပြောလိုက်တော့မေကသစ္စာမှန်ပါဗျာရှုဉာဏ်ကဘာသစ္စာအရှုခံကဒုက္ခသစ္စာဖြစ်ပြီးတော့ပြတ်သွားတာကိုပဲတော့အနိစ္စဒုက္ခအနတ္တပုဂ္ဂိုလ်သတ္တဝါအနိစ္စဒုက္ခဟုတ်ရဲ့လားဓမ္မအနိစ္စဒုက္ခကြီးကွယ်ဟုတ်ရဲ့လားအဲ့တော့ဓမ္မအနိစ္စဒုက္ခအနတ္တကြီးအဲ့တော့ငါအနိစ္စဟုတ်ရဲ့လားဟုတ်ပါဘူးဟောခုပြောနေကြတာငါအနိစ္စပေါ့ငါဒုက္ခပေါ့ဒီလိုပြောနေကြတာငါတော့ဆင်းရဲလိုက်တာငါတော့ဒုက္ခပါပဲဘာနဲ့တွဲပြောတော့လဲဒိဋ္ဌိနဲ့တွဲပြောနေတာမှန်ပါဗျာဟုတ်ရဲ့လားမှန်ပါဗျာအေးငါဒုက္ခပဲငါတော့ဒုက္ခမင်းနဲ့တွေ့နေလေဒါကပြောမကောင်းဘူးငါတော့ဒုက္ခပါပဲမင်းတို့တွေ့နေငါတော့ဒုက္ခပါပဲအဲ့တော့ဘာနဲ့ပြောနေတာဒိဋ္ဌိနဲ့ပြောပါဗျာဒိဋ္ဌိနဲ့ပြောနေတာဒီတော့အခုတမတွေ့တာကဒိဋ္ဌိနဲ့ပြောတာဟုတ်သေးရဲ့လားဟုတ်ပါဗျာယုံနာဒုက္ခကွမှန်ပါဗျာဘာဒုက္ခလဲယုံနာဒုက္ခပါဗျာအဲ့တော့အရှုခံကြည့်လိုက်တော့ယုံနာဒုက္ခကြီးကိုဒုက္ခသစ္စာကိုမမြင်ဘူးလားမြင်ပါဗျာဘာကမြင်တာလဲမြင်ပါဗျာအဲ့တော့မေဃသစ္စာနဲ့မြင်တာအဲ့တော့မေဃသစ္စာကရှုညာမေဃသစ္စာကရှုညာပါဗျာအရှုခံကခန္ဓာဟုတ်ရဲ့လားမှန်ပါဗျာဒီတော့နောက်ထပ်လူကျင်ပါအောင်မလားဟုတ်ပါဗျာဘာမြင်လို့ပါလဲဒုက္ခမြင်တာလို့ဟုတ်ရဲ့လားနောက်မပေါ်လာတော့ဘူးဗျာဆွဲကြကိုယ်ကမရှိတော့တာဘူးကွယ်မှန်ပါဗျာဆွဲကြမရှိတာတခြားလားသမုဒယသစ္စာပယ်သွားတာသမုဒယသစ္စာပယ်သွားတာဗျာသမုဒယသစ္စာကိလေသာပယ်သွားတဲ့အတွက်ကြောင့်အကျိုးဖြစ်သောဒုက္ခသစ္စာဘောကခန္ဓာလာပါအောင်မလားမှန်ပါဗျာအဲ့တော့မလာတာတခြားလားဒုက္ခတည်သွားတာလားဒုက္ခတည်တယ်လို့ပဲပြောပြောဒုက္ခချုပ်တယ်လို့ပဲပြောပြောအဲ့ဒါនិရောဓသစ္စာစိုက်တာပဲမှန်ပါဗျာဒါစိုက်တာလေនិရောဓသစ္စာစိုက်တာပါဗျာဒုက္ခသိမ်းသွားတဲ့နေရာကိုဘာနဲ့မြင်တာလဲမေဃသစ္စာနဲ့မြင်တာဟုတ်လားဉာဏ်ရောက်သွားတာကွယ်ဘာရောက်သွားတာလဲ
ညာကပေသွားတာကွယ်ဘာကပေတာလဲဒါကြောင့်အနုတ္တယကိလေသာကိုမက်ကသစ္စာနဲ့ပယ်တယ်အဲ့ဒါကိုဟုတ်လားအနုတ္တယကိလေသာဘာကိလေသာလဲအဲ့တော့အမြဲတမ်းတခါတည်းဘယ်တော့မှပေါ်ခွင့်မရအောင်ဟုတ်လားမှန်ပါဗျာအဲ့တော့သမုတ်စေတာဘာလဲသမုတ်စေတာသမုတ်စေတာကိလေသာကိုပယ်တတ်သွားတာသမုတ်စေတာဘာသမုတ်စေတာဘာဆိုတော့တခြားလားမဲ့လားမက်ကပယ်တာဟုတ်လားဒိဋ္ဌိမပြည့်အောင်တော့ဗြဟ္မာပယ်တာလားညာကပယ်တာလားညာကပယ်တာသစ္စာလို့ပြောတော့ဗာသစ္စာမက်ကသစ္စာဟုတ်လားဝိသိကိစ္စမပေါ်အောင်တော့ဗြဟ္မာကြီးကပယ်ခိုင်းတာလားဗြဟ္မာလို့ပြေးလို့ရတယ်ဘယ်သူကပယ်တာလဲမက်ကပယ်တာနောက်မလာတော့တခါတည်းအပိပယ်ပယ်တတ်လိုက်တာကိုသမုတ်စေတာဘာဟုတ်လားဟောတို့လုပ်နေတဲ့အလုပ်ဒီတရက်စာအတွက်လုပ်တဲ့အလုပ်ဟုတ်ရဲ့လားတလစာအတွက်လုပ်တဲ့အလုပ်ဟုတ်ရဲ့လားဟေးတရက်စာအလုပ်မဟုတ်ဘူးနော်မကြိုးစားတဲ့မူလားကွတလစာအတွက်ကောလို့ဟုတ်ရဲ့လားတနည်းစာစာဝန်နေရေးချမ်းသာရေးပြည်လေအောင်လုပ်တဲ့အလုပ်ဟုတ်ရဲ့လားတဘောအတွက်တာဟုတ်ရဲ့လားသတ္တမရာလုံးငြိမ့်ဖို့ဟုတ်ရဲ့လားနိဗ္ဗာန်မျက်မှောက်ပြုဖို့လုပ်တဲ့အလုပ်ကြီးရဲ့ဒီတခြားအချိန်မှရှိတာလားဘုရားပွဲမှရှိတာလားဘုရားသာသနာနဲ့တွေ့မှဘုရားပွဲတဲ့အချိန်မှပေါ်တာနော်ဒါမှမဟုတ်လို့ရှိရင်သံဃာမှာမျောပြီးအောင်တော့ဟုတ်ရဲ့လားသံဃာမျောတယ်ဆိုတဲ့နဲ့ဒုက္ခတော်တယ်သွားဖို့ဟုတ်လားဒါကြောင့်ကြိုးစားပြီးတော့တရားဥအောင်အားထုတ်နိုင်ကြပါစေအားထုတ်ကြတဲ့အတိုင်းကိလေသာကိုအစင်းဆက်ဝိတကမကိလေသာကိုသီလနဲ့ပယ်ပရိယုဌာဏကိလေသာကိုစိတ်နဲ့ပေါ်ပေါက်သောလောဘဒေါသမောဟဆိုတဲ့ကိလေသာကိုသမာဓိဖြင့်ပယ်အနုတ္တယကိလေသာကိုသမုတ်စေတဘာအဖြစ်နဲ့ပယ်တတ်၍သံဃာဒုက္ခပြတ်ငြိမ်းပြီးတော့ဝဘဝဇာသိမ့်သောအင်းကြီးသောအမတ္တချမ်းသာတို့ကိုယ်စီကုန်းကမျက်မှောက်ပြုရပါစေသာဟုပထနာစုပြုကြကုန်ရာတည်း